ယုံကြည်ချက်တွေနေရောင်းညာပါတိုက်ပွဲဝင်နေရတဲ့ကျွန်တော်တို့ပြည်သူများကိုလေးစွာဂုဏ်ပြုပါတယ်ပြီးတော့အရေးပါတဲ့အကြောင်းလည်းပြောနေတယ်ပေါ့ညာကမြင်ကွင်းနေတဲ့ကျွန်တော်ဆက်ဆက်ပြီးတော့ပြောရမယ့်အကြောင်းပါညာကအားလုံးသိတဲ့အတိုင်းတနေ့ရမှကျွန်တော်တို့ရဲ့နောက်မျိုးဆက်များရာထောင်ချီပိတ်မိနေပြီဆိုတဲ့အခါတမျိုးလုံးထလာပြီးတော့ကုကြခဲ့ကြတာကိုတွေ့မှာပါ ပထမအနည်းဆုံးမျိုးနေနေဖြစ်တဲ့ဒီအလုံးလုံးစမ်းကြောင်းဘာဟန်လို့ကနေပြီးတော့ခြိတက်လာပြီးတော့ကဲကြပါတယ်ဝန်းရံကြပါတယ်နောက်ဒီတက်ပို့ပြီးတော့ဝေးတဲ့နေရာတွေပေါ့တော့တောင်းဝေးတောင်းလာတဲ့ငန်းကျောင်းကအစားနောက်ဒီတက်ပို့ပြီးတော့ထဝေးတဲ့နေရာတွေကပါလူတွေဟာတခဲနဲ့ထွက်လာကြတာပါဘာဖြစ်လို့လဲဆိုတော့သူတို့အားလုံးရဲ့စိတ်ထဲမှာဒီပိတ်မိနေခြင်းဟာ မတို့အားလုံးနဲ့စိုက်နေလို့တကယ်ယုံကြည်လို့ပါမတို့အားလုံးရဲ့အနာဂတ်တွေကိုမတို့ကိုယ်တိုင်ကြံကြံရမယ်လို့နားလည်လို့ပါအဲ့ဒီထဲမှာအင်မတန်ဝေးရနေရတွေကနေပြီးတော့ထမိန်တိုးတိုးစီးပြီးတော့လမ်းလျှောက်ပွားနေတဲ့မိမကြီးပါပါတယ်တကယ်အမျိုးသမီးတွေနေတယ်ပါတယ်ဆိုတော့သူတို့အားလုံးကကားရရမရနေတဲ့ခြေသန်းပေါင်းတွေကိုမြန်မြန်လမ်းပြီးတော့ရတော့ကယ်မယ်ဆိုတဲ့စိတ်နဲ့သွားခဲ့ကြတာပါဒါလူ
ဲ့တွေ့ကြချာဖြစ်သွားတာကိုကျွန်တော်ပြောတာတကယ်တော့လည်းဗျာတမျိုးတည်းမဟုတ်ဘူးဗျာပြည်တော်စုကြီးတစ်ခုလုံးမှာဒီစိတ်မျိုးနဲ့ဒီအကျင့်မျိုးရပါကြတာဗျာဘာလဲဆိုတော့ဒီစံပြောင်းကိုဒီဟိုချီဘွားအထီအောင်နာတတ်တယ်ဆိုတဲ့စိတ်မျိုးအသွေးအသားတွေကနေပြီးတော့ညှို့ညွတ်သွားတာဒါကဘယ်အာနာရှင်ကိုမဆိုဖြုတ်ချနိုင်တယ်ဆိုတဲ့စွမ်းအားတတ္တိကိုရတာဒါညာပဲကြည့်ပါအဲ့တော့ဒါတွေကိုကြည့်ကြပြီးတဲ့ခါမှာCRPH အနေနဲ့အလို့အစုံအရာကိုကိုယ်တိုင်ဆုံးဖြတ်ကြပြီးတော့ရွေးချယ်နိုင်ခဲ့ပြီဒါကတော့ဒုသမရနာမည်ကိုကျင်ညာနိုင်ခဲ့ခြင်းပဲဒါလူတယောက်ကိုတာဝန်ပေးလိုက်တယ်ဆိုတာထက်များစွာပိုပါတယ်ဘာဖြစ်မလဲဆိုတော့အခုအခြေအနေကိုကြည့်ပါကျွန်တော်တို့နိုင်ငံတကာမှာတန်တမာဆက်ဆံရေးမှာပို့ပြီးအရေးပါတယ်ဆိုတာထင်ရှားပြီဗျာဒါကြောင့်မလို့လေအဝေးရောက်ဒီပြည်ပရောက်မြန်မာတွေအလုပ်တွေကိုကြုံပြီးတော့လုပ်နေကြတာပေါ့ဒီဥရောပလိုနေရာမျိုးမှာဆိုကိုပြည့်ရဲ့ချင်းချောက်မှုတော့ရှိနေတဲ့ဂျားတွေကသူတို့တွေတိုင်ယုံတွေကိုသွားကြတယ်ဘယ်တိုင်ယုံရှင်မှာဦးစားပေးပြီးတော့စာနာပြရမလဲဆိုတော့သူတို့ကောင်းကောင်းသိကြတယ်လေရင်းပါတဲ့တိုင်ယုံတွေသွားကြတာလေတတ်နေတာလေနောက်ပြီးမြန်မာတိုင်ယုံတွေမှာသွားပြီးတော့မြန်မာတိုင်ယုံဝန်ထမ်းတွေကိုစီရီယံနဲ့ပတ်သက်ပြီးတော့ပြတ်ပြတ်သားသားဆောင်ရွက်ဖို့သူတို့အလုပ်လုပ်ပေးနိုင်ခဲ့ကြတယ်အဲ့တော့ဒီအထောက်အထားတွေကိုလည်းသူတို့ဝိုင်းရှာကြတယ်ပြည်ထဲမှာဖြစ်ကြပြတ်ကြတဲ့အခါမှာအထောက်အထားတွေဝိုင်းစုအဲ့ဒါတွေကိုအချင်းချင်းဖလှယ်လာပြီးရင်ပို့တဲ့နေရာအားလုံးပို့ကြတယ်။ဆိုတော့တသိတက်ကာရနဲ့အခိုင်အတန့်လုံးလုံးနဲ့တိဆောက်နေကြတာ။နော်။အခုဒုတိယသမရတယောက်ခန့်လိုက်ပြီ။ तू ကဘာလုပ်ရမှာလဲ။အဲ့ဒါမေးရရှိတယ်။ तू ကသမရတယောက်ရဲ့တာဝန်တွေကိုကိုးစားထားဆောင်တယ်။ तू နိုင်ငံတကာနဲ့ဆက်မယ်။အရင်လိုမကတော့ဘူးကျွန်တော်တို့အစိုးရချင်းစကားပြောမယ်ဆိုတာမျိုးတွေညှိမယ်ဆိုတာမျိုးတွေနော်ပြီးတော့အကောင့်တွေပို့ဖို့ပေါ့။တော်တော်ဒီမျိုးတွေကတိကဝတ်တွေရမယ်၊ကုညီမှုတွေရမယ်။အဲ့ဒါကြီးကအတိမတ်ပြုမှုတွေအားကောင်းလို့လည်းလိုပါတယ်။အဲ့ဒီကနေဆက်သွားမယ်။အဲ့ဒီဒုသမရဟာတမရကိုစားတာဝန်တွေကိုထမ်းဆောင်ရမှာပါ။ဆိုတော့ဒီတမရကိုဒီဒုသမရကိုပြည်သူလူထုတွေကဟိုပြည်တွင်းရောပြည်ပကလာအားလုံးတခဲနဲ့ထောက်ခံပေးဖို့လိုပါတယ်။အဲ့တော့ဒီနေ့အလို့အဆုံးကပြည်သူကိုအကာအကွယ်ပေးရမယ့်အရာလို့ကျွန်တော်တို့အားလုံးနားလည်ထားတယ်ဒီပြည်တော်စုရဲ့တချို့သောနေရာတွေမှာဒီတိုင်းသားလက်နက်ကအပွဲစီရှိတဲ့နေရာတွေမှာတချို့ပြည်သူတွေကာကွယ်ရတယ်။သူတို့ဒီစနစ်ဆိုးကြီးကိုဖြုတ်ချနိုင်မှုတဲ့စာနာပြတဲ့အခါမှာလုံခြုံမှုကိုပေးနိုင်ကြတယ်။ရတဲ့နေရာရှိတယ်မရတဲ့နေရာရှိတယ်ပေါ့ဗျာ။ဒီလိုပဲပြည်မမှာလည်းပြည်သူတွေဟာမရကြတဲ့အခါကျတော့ဘာလို့ ਆ လဲအချင်းချင်းကာကွယ်နေရတယ်။ဒါညာအဖြစ်မျိုးပြောတာဒီဆိုရှယ်မီဒီယာတွေကကြည့်မယ်ဆိုလို့ရှိရင်အကုန်လုံးတွေ့နေရတာဘလောက်တောင်မှတရားမင်းတရားဟိုတစ္ဆာရှိကြတယ်မရရအောင်ကဲထုတ်ကြလဲဆိုတာပေါ့အဲ့တော့ဒီလိုအချင်းချင်းတွေအကာအကွယ်ပေးနိုင်ဖို့လည်းအခုဖြစ်လာတဲ့ဒုတိယသမ္မတရဲ့ဟလာအမိန့်ကြီးကျင်ညာချက်တွေနိုင်ငံတကာနဲ့ဆွေးနွေးပြီးတော့ရတဲ့ရလတ်တရားနေပြီးတော့ပို့ကာွယ်ပေးနိုင်အောင်လုပ်ပေးမှာဒါလို့ကိုလုပ်ရမယ်ပြီးတော့လည်းအဆုံးသတ်တိုက်ပွဲအထိပေါ့ဒီလိုဖြစ်လာတယ်အဲ့တော့ CDM လုံးဝအောင်မြင်တယ်ဒါအထူးပြောစရာမလိုတော့ဘူးเนาะ social punishment လုံးဝထိရောက်တယ်ဒါလည်းရှင်းတယ်အဲ့တော့ဆက်ကြပါစီအပြေးရဲ့နိုင်ငံရေးနီလာနေရာပို့ပြီးတော့ထက်လာရမယ်ပို့ပြီးတော့တွက်လာရမယ်
ဒါသူတို့တောင်းလို့ယူရလိမ့်မယ်အဲတော့ပြည်သူအစိုးရကပို့ပြီးတော့ကြေပြန့်ဖို့ပြောတယ်ဗျအခုဖွဲ့တယ်ဆိုတာကတကယ်တော့ချက်ပြီးတော့ဖွဲ့အောင်လို့ဆိုတာအလုံးသိတယ်အင်အားတွေစုအောင်မယ်သူတို့ပြောတော့ဗျာဒါတော့တိုင်းသားတွေပေါ့လက်နဲ့ကန်ရောလက်နဲ့မကန်ရောသူတို့ရပူပေါင်းမှုတွေပါဘာလို့အမခံဖက်ဒရယ်ပြည်တော်စုဖြစ်မယ်ဖက်ဒရယ်ပြည်တော်စုကိုသွားကြမယ်ဆိုတာအမခံဖက်ဒရယ်တက်မလို့လိုအပ်တယ်ဒါတွေအလုံးကသဘောတူတဲ့အချက်လက်တွေဖြစ်တယ်ဆိုတော့ဒီလိုသွားကြတဲ့အခါမှာအာ policy ကိစ္စကိုအဲ့ဒီမူဝါဒချမှတ်ရေးဆွဲတဲ့လူကတာဝန်ယူကြလိမ့်မယ်ပြည်သူတွေကအကောင်အထည်ပေါ်မယ်အဲ့တော့စီလီယံကိုကြည့်ဆက်ပြီးတော့ပြည်သူတွေဒီတိုင်းသွားအောင်ပြီးသားနော်နောက်တော့ရက်ကြီးကိစ္စလေးရက်ကြီးအုပ်ချုပ်ရေးတွေမှာလည်းပြည်သူတွေကကောင်းစွာခုခံနိုင်တဲ့စဉ်းစားကြည့်ပါဗျာရုံးတော်ကိုသူတို့ဖွင့်လို့မရတာပြည်သူတွေပူခိုင်းအောင်တိစောက်ထားရမယ်အဲ့တော့နမူနာပဲကြည့်လိုက်ဗျာမနေ့ကဆိုလို့ရှိရင်ဗန်ဒီကိုပြုတ်ဖို့သူတို့အားစမ်းကြည့်တယ်မရှိမလားသူတို့ရှုံးလာပဲပြည်သူကြီးအောင်ဝဲပဲရက်ကြီးရုံးနေဆိုတဲ့သူတို့ဖွင့်လို့တော့မရဘူးဒါလည်းပြည်သူကြီးအောင်ဝဲပဲအဲ့တော့ရက်လက်ကထွက်ပြီးနေပြီနော်ပွဲသိမ်းခရမုတ်ချိန်ပဲလိုနေတာဆိုတော့ပြည်သူတွေဘက်မှာပါလေရှိတယ်ဓမ္မရှိတယ်အမှန်တရားရှိတယ်ပေါ့အတိညာစင်ရှင်တို့တရားနဲ့တတ်တည်ရှိတယ်သူတို့ဘက်မှာလက်နဲ့ပဲရှိတာအတ္တမပဲရှိတာဆိုတော့ဒီလိုလေးဟူတွေ့ထားတဲ့ဒီလိုမျိုးဟိုလက်နဲ့ကန်ပြီးတော့အတ္တမတွေကိုရင်ဆိုင်ရဲတဲ့စုစည်းညီညွတ်တဲ့ညီညွတ်မှုမျိုးလူမျိုးမရှိတော့ဘူးဘာသာမရှိတော့ဘူးနေရာဆိုတာမရှိတော့ဘူးဒီမျိုးဘက်မှာအတူနေသူချင်းကြောချင်းတက်ပြီးတော့ရိုက်ပေးမှုတွေအဲ့ဒါတွေဟာလေဒီဒေါ်လာကြီးအောင်ဖို့တွေမကဘူးဗျနိုင်ငံသစ်တည်မယ်ဆိုရင်ပါအဲ့ဒီအားကြီးနဲ့တကယ်ပြီးလို့ရနိုင်ပြီဆိုတာကျွန်တော်တို့တွေ့နေတာဒါလူတိုင်းနဲ့မြင်ကြလိမ့်မယ်ဒီအားကိုဆက်ပြီးတော့သွားကြရအောင်နိုင်ငံသစ်တည်တဲ့တွေကိုကျွန်တော်တို့အားလုံးယုံကြည်ထားဖို့ပါเนาะကျွန်တော်တို့ဒီမြမຫນွေဦးဟာကဘာကြီးရဲ့အေးဆက်မဲမောင်နေတဲ့အပိုင်းတွေကိုအနှွေးတန်းနဲ့အလင်းအောင်ပေးနိုင်ကြပါဘူးပြည်သူတွေယုံကြည်ပါကြအောင်စိမ့်နဲ့နင်းတဲ့မြေဟာအောင်မြေပါပဲအရေးတော်ပုံအောင်ရမယ်